အခုကျမခုနှစ်လပေါက်စီပြုတ်လုံကြီးလေးကိုပြုတ်လုံပြပေးသွားမှာဖြစ်ပါတယ်ဒီခုနှစ်လပေါက်စီပြုတ်လုံပြရတဲ့ကြုံကိုနှစ်ပိုင်းခွဲပြီးတော့မှနယ်ပြရမှာဖြစ်ပါတယ်ပထမတစ်ပိုင်းကိုကြုံက gram မှာစားထမင်းစားစွန်းနဲ့၃ဝက်တကြား50 gram yeast သပွဲထမင်းစားစွန်းနဲ့၃ပုံတစ်ပုံကျုပ်တလုံးစီ50 gramအပြီးတော့ရေကိုဒီမှာရာဒီကိုတို့နည်းနည်းအေးတဲ့အတွက်ကြောင့်မလို့ရေကိုစက်သိန်းသွေးနေထားလေးကိုအသုံးပြုထားပါတယ်။ရေကိုတော့200 ml ထည့်ပြရမှာဖြစ်ပါတယ်။ဒီပြီဆိုလို့ရှိရင်အားလုံးတမအောင်ဝေပေးပါမယ်။ရေကိုအကုန်လုံး200 ml ကိုတစ်ပြိုင်တည်းမထည့်ဘဲနဲ့အနည်းငယ်စီထည့်ပြီးတော့လေနေပေးလို့ရပါတယ်ကြုံမျိုးစားပေါ်မူတည်ပြီးတော့မှရေကအနည်းငယ်ချိုးစားပြောင်းလဲရှိပါတယ်ဒါကြောင့်မလို့ရေကို200 ml ထည့်ရမယ်ဆိုလို့ရှိရင်အနည်းငယ်ချန်ပြီးတော့မှထည့်ပေးပါပြီးတော့မှလိုတလို့လိုအပ်တလို့နည်းငယ်စီထပ်လိုက်ပြီးတော့မှထည့်ပေးလို့ရပါတယ်ဟယ်လိုတမနေပြီဆိုလို့ရှိရင်တော့ဒီကြုံကိုချော်ပြီးတော့မှချော်မွေလာတဲ့အထိ10 minutes ကနေ15 minutes လောက်ထိနေပြရမှာဖြစ်ပါတယ်အခုလိုအနေထားမျိုးလေးရောက်လာပြီဆိုလို့ရှိရင်เนาะစပွဲပေါ်မှာအဆင်ပြေရင်စပွဲပေါ်မှာချပြီးတော့မှနာနာထိုးနေနေပြရမှာဖြစ်ပါတယ်အဓိကပေါက်စီရဲ့အရာကိုကြွားလာတာလေဒီလိုနေပြတဲ့ပုံမှာမှုတည်ပါတယ်ခုလိုနေထားရပြီဆိုလို့ရှိရင်ဂျုံဒီဂျုံလုံးကိုအဝတ်လေးနဲ့အဝတ်ပါလေးနဲ့အုပ်ပြီးတော့မှခဏနှက်ထားပါမယ်ဒီလိုနှက်ထားတဲ့အချိန်မှာနောက်ထပ်ဒုတိယအပိုင်းဖြစ်တဲ့စီဂျုံစီစာပြုတ်လုပ်ထားမှာဖြစ်ပါတယ်ဒီဥစ္စာကတော့ဂျုံမုံ100 g ကိုစီ50 g နဲ့ရောပြီးတော့မှတမအောင်နေပြရမှာဖြစ်ပါတယ်ဘူးဆိုလို့ရှိရင်စီစားလည်းအတင်းပြစ်ပြီးစောလုံးကနေထားတဲ့ဂျုံလည်းနှက်သွားပြီမို့ခုနလပေါက်စီပြုတ်လို့ပြရတဲ့အတွက်အတင်းပြစ်ပါပြီအခုဆိုပထမဒီဂျုံကို500 g ဆိုလို့ရှိရင်10လုံးပြုတ်လို့မှာဖြစ်ပါတယ်10လုံးကနေ10လုံးဒီမိမိစိုင်းနေတဲ့အရွယ်ကိုပြုတ်လို့ပြနိုင်ပါတယ်ဒီမှာတော့10လုံးပဲပြုတ်လို့မှာဖြစ်ပါတယ်ကိုယ်လိုမျိုးဂျုံလုံးလေးတွေကိုအညီအများရှင်းလုံးလုံးပြီးတော့မှခဏနှက်ထားပါမယ်အခုဆိုလို့ရှိရင်ဒီဂျုံရှင်းလုံးကိုအညီအများလုံးပြီးတော့မှခဏနှက်ထားတဲ့အချိန်မှာလေတလက်မှုမဖြစ်အောင်လို့အခုကလေးအုပ်ထားပေးပါမယ်နောက်ပြီးတော့ဒီစီစာကိုလည်းရှင်းလုံးအညီအများလုံးရမှာဖြစ်ပါတယ်စီစာလည်းရှင်းလုံးကြီးများလုံးပြီဆိုလို့ရှိရင်အစောဆုံးကနှက်ထားတဲ့ဂျုံလုံးကိုပထမဆုံးလုံးကနေစပြီးတော့မှလုံးပြုတ်လုံးမှာဖြစ်ပါတယ်ဂျုံလုံးကိုအရင်ဆုံးအနည်းငယ်ပြားလိုက်ပါပြီးဆိုလို့ရှိရင်အတင်းလုံးထားတဲ့စီစာလုံးကိုထည့်ပြီးတော့မှထုတ်ပြရမှာဖြစ်ပါတယ်ကိုယ်လုံးလောအောင်ထုတ်ပြီးပြီဆိုလို့ရှိရင်လည်းပြန်ပြီးတော့မှ5မိနစ်ကနေ10မိနစ်ခန့်ထိနှက်ထားပြရမှာဖြစ်ပါတယ်အခုလိုနှက်ထားတဲ့ဂျုံလုံးလေးတွေဤလာပြီဆိုလို့ရှိရင်ခ
ခဏလောပေါက်စီပြုတ်လို့ပို့ရအတွက်အဓိကချက်ဖြစ်တဲ့အလွာလွာလေးတွေဖြစ်အောင်အရင်ဆုံးပြုတ်လို့ပေးရမှာဖြစ်ပါတယ်ကျုံလုံးကိုနှက်သွားပြီးတဲ့ကျုံလုံးကိုယူပြီးပြီဆိုလို့ရှိရင်တလင်းလုံးနဲ့ပြန်နေအောင်တန်နိုင်ဆုံးပြန်နိုင်တဲ့လောက်နေထားတိရအောင်ပြန်ပြီးရမှာဖြစ်ပါတယ်အဖေးထဲမှာထည့်ထားတဲ့စီစာတွေမထွက်လာအောင်လည်းသတိထားပြီးမှပြန်ပြီးရမှာဖြစ်ပါတယ် ကိုယ်လေးနေထားသည့်ပြန်အောင်ပြန်ပြီးဆိုလို့ရှိရင်တစ်ဖက်ကိုလံပြီးတော့မှတည်တည်ကြည်ကြည်ကလေးကျင်နိုင်တဲ့အနေထားကျလို့ရနိုင်လို့အနေထားလေးကိုကြည့်ပြီးတော့မှလိတ်ပြရမှာဖြစ်ပါတယ်ဒီလိုဆိုလို့ရှိရင်ဒီကြုံလေးကိုပဲကလံပြန်ပြန်ပြီးတော့မှနောက်တစ်ခါပပပြောင်းပြန်လိတ်နေရမှာဖြစ်ပါတယ် အခုလိုအနေထားမျိုးလေးပြန်အောင်ပြန်ပြီးဆိုလို့ရှိရင်လည်းနောက်တစ်ပြန်ပြန်ပြီးတော့မှတစ်ကြည်ကလေးပြအောင်လေးပေးရမှာဖြစ်ပါတယ်အခုလိုမျိုးနှစ်ပြန်လောက်လုပ်ပြီးဆိုလို့ရှိရင်တော့ဒီလိတ်ထားတဲ့လိတ်အနေထားလေးကိုပဲတေချာဖိပြီးတော့မှပြန်ပြီးတော့မှအစာတူဘူးအတွက်နှက်ပေးထားမှာဖြစ်ပါတယ် အဲ့လိုမျိုးပဲကြံတဲ့ဂျုံလုံးလေးတွေကိုလည်းပြုလုပ်ပေးရမှာဖြစ်ပါတယ်အကုန်လုံးကိုဆုံးကလိုမျိုးလိတ်ပြီးဆိုလို့ရှိရင်တော့ပထမဆုံးလိတ်ထားတဲ့အပိုင်းကနေစပြီးတော့မှယူပြီးတော့မှပြန်ပြီးတော့အစာထည့်ပေးရမှာဖြစ်ပါတယ်ကိုလိုမျိုးပြန်နေကြပါလေတေချာဖိပြီးတော့မှပြန်အောင်ပြန်ပြရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်အလွာလေးတွေဖြစ်အောင်ပြုလုပ်ထားပြီးတာဖြစ်တဲ့အတွက်ကြောင့်မလို့အ
င်းဒီတဲ့အစာကိုထည့်ပြီးတော့မှထုတ်ပြရမှာဖြစ်ပါတယ်အခုကျမတော့အုံဒီနဲ့အုံယိုနဲ့ပဲယိုကိုထည့်ပြီးတော့မှပြလို့ပြရမှာဖြစ်ပါတယ်ဒီအစာကိုထည့်ပြီးပြီဆိုလို့ရှိရင်ဘေးနာလာလေးတွေကိုဆွဲပြီးတော့မှလုံအောင်ထုတ်ပြရမှာဖြစ်ပါတယ်ဒီခနလာပေါ့စီပြုလုပ်တဲ့အချိန်မှာတကွတကွတတိထားမှာကများတော့အပြင်ရေရိုးပေါ့စီမှာဆိုလို့ရှိရင်တော့ပန်းကိုပေါင်းအားထားပြီးတော့မှပေါင်းလေးရှိပါတယ်ဒီခနလာပေါ့စီမှာကျတော့သူကစီစာထည့်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ပြန်ပြီးတော့မှပွင့်ပွားလွယ်ကူပါတယ်ဒါကြောင့်မလို့ပေါင်းတဲ့အခါမှာဒီလိုမျိုးအောက်ဘက်ကိုမှောက်ပြီးတော့မှပဲပေါင်းလေးရှိပါတယ်အခုလိုမျိုးအရှိလုံးလုံးကိုစားထည့်ပြီးပြီဆိုလို့ရှိရင်တော့ပုံပုံပြီးတော့မှလေလုံးအောင်ထားပြီးတော့မှအပွားခံနေထားမှဖြစ်ပါတယ်။ရာဒီယိုတို့ပုံမူတည်ပြီးတော့မှပူချိန်အခန်းပူချိန်ပုံမူတည်ပြီးတော့မှစောင့်ရမယ့်ချိန်ကလည်းကြွားသွားမှဖြစ်ပါတယ်။ဒီမှာတော့ရာဒီယိုတို့ကအေးရဖြစ်တဲ့ကြမလို့အခန်းပြင်မှာထားလို့အဆင်မပြေပါဘူး။ဒါကြောင့်မလို့ကျွန်မကအောက်ကနေပြီးတော့မှယူနင်းငွေအနေငယ်ပေးပြီးတော့မှအပွားခံထားမှဖြစ်ပါတယ်။အပွားခံထားတဲ့မုံအနေထားလေးအခုလိုနေထားဒီပွာလာပြီဆိုလို့ရှိရင်တော့ပေါမိုးရအတင်းဖြစ်ပါပြီ။ပေါမိုးရအတွက်ရင်ွေးကိုအရင်ဆုံးစူပွားအောင်တည်ထားပါမယ်။ရင်ွေးကိုစူပွားပြီဆိုလို့ရှိရင်တော့အပွားခံထားတဲ့ပေါက်စီကို10မိနစ်ကနေ35မိနစ်ခန့်ဖုံးလုံအောင်ပိတ်ပြီးတော့မှပေါမိုးရမှာဖြစ်ပါတယ်။အခုဆိုလို့ရှိရင်တော့12မိနစ်လောက်ပေါင်းပြီးတဲ့ခနော်လာပေါက်စီလေးသုံးဆောင်ရန်အတင်းဖြစ်ပါပြီ။